လုံးမဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ပဇွန်အဆက်ကြော်လေးနဲ့ချင်မောင်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်အရင်ဆုံးစီပူလာပြီဆိုရင်တော့ကျွန်မပဇွန်လေးကိုအရင်ဆုံးထည့်ကြော်ပါမယ်ရှင်ပြီးရင်တော့မှွေပေးပါမယ်စီလေးနဲ့နည်းနည်းလေးကြာကြာလေးလုံးပေးပါမယ်ရှင်အဲ့လိုမှွေပြီးသွားပြီဆိုရင်တော့ကျွန်မအနံ့လေးမှွေရန်အတွက်ကြက်သွန်ပြူလေးထည့်ပါတယ်ရှင်ပဇွန်ရဲ့အနံ့လေးလည်းပြောင်းအောင်အနံ့လေးလည်းမှွေနေအောင်လို့ကျွန်မကြက်သွန်ပြူထည့်ပြီးတော့ကြော်ပါတယ်ရှင်ဟုတ်ကဲ့အဲ့လိုလေးကြာကြာလေးမှွေပေးပါမယ်ရှင်ပြီးရင်တော့ငရုတ်သီးအကျန်းဘတ်ထည့်ပါတယ်ရှင်ငရုတ်သီးတွေကိုကျွန်မအရင်ဆုံးမထည့်ပါဘူးရှင်ဘာလို့လဲဆိုတော့ငရုတ်သီးတွေတူးသွားမှာဆိုလို့ပဇွန်အရင်ဆုံးလုံးပေးပါတယ်ပြီးတော့မှပဇွန်ကြာကြာလေးမှွေပြီးပြီဆိုမှကျွန်မငရုတ်သီးအကျန်းဘတ်ထည့်တာပါရှင်မှွေပြီးရင်တော့ငပြားလေးထည့်ပါတယ်ချိုမှုတ်ထည့်ပါမယ်ရှင်ပြီးရင်တော့နှံ့အောင်မှွေပေးပါမယ်အဲ့လိုကြာကြာလေးမှွေပြီးသွားပြီဆိုရင်တော့ရေလည်းခမ်းပြီးတော့စီလေးလည်းပြန်လာပါတယ်ရှင်ခုဆိုရင်တော့အရသာကောင်းမွန်ပြီးတော့ထမင်းစားမိန်နဲ့ပဇွန်အဆက်ကြော်ဟင်းလေးတစ်ခွက်ရပါပြီရှင်ပြီးရင်တော့ကျွန်မချင်မောင်ဟင်းဆက်ချက်ပါမယ်ရှင်စီအရင်ဆုံးထည့်ပါမယ်ပြီးရင်တော့ကြက်သွန်ပြူကြက်သွန်နီငရုတ်သီးနဲ့စီတက်ပါမယ်ရှင်စီကိုကြက်နေအောင်တက်ပါမယ်စီကြက်သွားပြီဆိုရင်တော့စောစောကကျွန်မခြံထားတဲ့ပဇွန်လေးတွေကိုထည့်ပါမယ်ရှင်ပြီးရင်မှွေပေးပါမယ်ပဇွန်လေးတွေလုံးလို့ပြီးသွားပြီဆိုရင်တော့ကျွန်မချင်မောင်လေးထည့်ပါတယ်ရှင်ပြီးရင်တော့မှွေပေးပါမယ်ကျွန်မရွက်ကလေးတွေနွမ်းသွားအောင်လို့ဒီချာလေးမှွေပေးပါမယ်ရှင်
ချင်မောင်ဟင်းချက်ရမှာပဇွန်အစား9နဲ့လည်းချက်လို့ရပါတယ်ရှင်ချင်မောင်လေးတွေနွမ်းသွားအောင်ကြာလေးမှွေပေးပါမယ်ချင်မောင်နမ်းသွားပြီဆိုရင်တော့ကျမငပိရေချိုးလေးထည့်ပါတယ်ရှင်တချို့ကတော့ချင်မောင်ဟင်းချက်ရမှာညင်ငပိထည့်ချက်ပါတယ်စိမ်းစားငပိကိုထည့်ချက်ကြပါတယ်ကျမကတော့ရေချိုးငပိရေလေးကိုပဲထည့်ချက်ပါတယ်ရှင်ပြီးရင်တော့မှွေပေးပါမယ်ပြီးရင်တော့ကျမပင်စိမ်းထည့်ပါတယ်ငရုတ်သီးစိမ်းထည့်ပါတယ်ရှင်ကျမချင်မောင်ဟင်းကိုပင်စိမ်းလေးထည့်ချက်ပါတယ်ပို့ပြီးတော့အနံ့လေးမှွေးပြီးတော့စားလို့ကောင်းလို့ပါရှင်ပြီးရင်တော့မှွေပေးပါမယ်ညှစ်ထည့်ပါမယ်ရှင်ပြီးရင်မှွေပေးပါမယ်နှံ့အောင်မှွေပါမယ်ရှင်ဟုတ်ကဲ့အဲ့လိုမှွေပြီးသွားပြီဆိုရင်တော့အရသာအတွက်ငပြရေးအချိုမုတ်ကလေးရထည့်ပါလိမ့်ရှင်ပြီးရင်တော့မှွေပေးပါမယ်အဲ့လိုနှံ့အောင်မှွေပြီးသွားပြီဆိုရင်တော့ကျမပဇွန်အခွန်တွေကိုပြုတ်ထားတဲ့အရည်လေးကိုထည့်ပါမယ်ရှင်ကျမပဇွန်အခွန်တွေကိုပဇွန်တေချာပြီးတန့်စင်ဆေးကြောထားတဲ့အတွက်ပဇွန်အခွန်တွေကိုကျမရေပြုတ်လိုက်ပါတယ်အဲ့ဒီပြုတ်ရည်တွေကိုယူပါတယ်ရှင်မလုပ်လဲဆိုပို့ပြီးတော့အရသာကိုချိုပြီးတော့ပိုကောင်းစေပါတယ်ရှင်ဟုတ်ကဲ့ပြီးရင်တော့အရည်နေတဲ့အတွက်ရေလေးထပ်ထည့်ပါတယ်ရှင်ဖုံးအုပ်ပြီးတော့စူအောင်တဲရပါမယ်ရှင်အခုဆိုရင်တော့စူသွားပြီဖြစ်တဲ့အတွက်ဖုံးလေးဖွင့်ပြီးတော့မှွေပေးပါမယ်ရှင်ပြီးရင်တော့ကျွန်မအရသာလေးမြည်ကြည့်ပါမယ်ရှင်အရသာနည်းနည်းပေါ့တဲ့အတွက်စားလေးထပ်ထည့်ပါတယ်ရှင်ပြီးရင်တော့အရသာထပ်မြည်ကြည့်ပါမယ်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့သမင်းစားလို့လည်းမိန်နဲ့ချင်မောင်ဟင်းလေးတစ်ခွက်ရပါပြီရှင်ခုလိုမိုးရသည်မှာပဇွန်အဆက်ကြော်လေးနဲ့ချင်မောင်ဟင်းလေးဟာလည်းလိုက်ဖက်ညီတဲ့ဟ
ဟင်းအမယ်လေးတွေပဲဖြစ်ပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့နောက်တင်မဲ့ဗီဒီယိုလေးတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးကြည့်ရှုပေးကြပါအောင်နော်